ောက်ခုနှစ်အတွင်းမှာအမှုကြီးဖြစ်ပွားမှုနှုန်းဟာ2015ခုနှစ်ထက်ပိုများလာတယ်လို့တိုင်းဒေသကြီးရဲတပ်ဖွဲ့ကနှစ်ချုပ်စာရင်းထုတ်ပြန်လိုက်ပါတယ်။2015ခုနှစ်မှာလူသက်မှု143မှုရှိခဲ့ပြီး2016ခုနှစ်မှာတော့164မှုဖြစ်ပွားခဲ့ပါတယ်။လူလာန်ကျောင်းကြီးကိုကျွန်တော်တို့ပညာပေးရမှာကိုကလူလာန်နေရာစာပြေတယ်ဘုသူတို့တိတ်ငင်မရင်ဖြစ်တဲ့ကလေးတွေကလည်းကျွန်တော်တို့အများကြီးစနစ်နဲ့စတုံးနဲ့စနစ်ပေါင်းနဲ့ဆက်လိုက်တာကျွန်တော်လူလာန်ရဲ့အရွယ်ကြီးပဲဖြစ်တော့ဒီကလေးတွေကလည်းမိဘငုတ်တဲ့သူတွေနဲ့လားငုံစားပုံမဲ့လို့ငါပြေပြေညာသွားမယ်လားမယ်ဒဇင်းနေနဲ့မလိုက်ဖို့ပြီးရင်အချိန်မတော့အချိန်မချုံမှလားချုံမိဘနေနဲ့သူ့ရဲ့ကလေးတွေကိုတော်ရဲတော့မှလားသင်ပြန်လိုက်ပါဦး။ဒီမဲ့ခုလဲပါဦး။စသဖြင့်ပေါ့။ဒါမျိုးလေးတွေမခိုင်းဘူး။ဒါတွေကတော့မိဘတွေကိုပညာပေးတယ်လို့ဆရာဆရာမရရင်စစ်။အကလေးတွေတုံးတွေအဖို့မပါဘဲနဲ့သွားရတာလေ။ဒီညနေပိုင်းကမှဒါဟာသူ့ကျော်ရင်မှဗီဒီယိုပဲရှိကြတော့သွားကြည့်မယ်။ဒါပြန်တဲ့ကလေးတယောက်ဖြစ်ပြန်လာတယ်။ဒါမျိုးလေးတွေကစားတော့မဖြစ်အောင်ပညာပေးလို့ခုံးမှုတွေမှာဆိုရင်တော့ဆိုင်ကယ်ခုံးမှုတွေအများဆုံးဖြစ်ပြီးမနစ်ကဆိုင်ကယ်ခုံးမှု55မှုနဲ့အခြားခုံးမှုက314မှုရှိခဲ့ပြီး2016ခုနှစ်မှာတော့ဆိုင်ကယ်ခုံးမှု89မှုထိမြင့်တက်လာခဲ့ပြီးခုံးမှုရိုးရိုးကတော့382မှုဖြစ်ပါတယ်။လောင်းကစားမှုကိုတော့မနစ်က182မှုသာဖမ်းဆီးနိုင်ခဲ့ပြီး2016ခုနှစ်မှာတော့2288မှုထိဖော်ထုတ်ဖမ်းဆီးနိုင်ခဲ့တာဖြစ်လို့အမှုတရာကျော်ပို့ပြီးဖော်ထုတ်ဖမ်းဆီးနိုင်ခဲ့ပါတယ်။ဒီခုံးမှုတွေအားလုံးဖြစ်နေတာခုံးမှုတွေအားလုံးဖြစ်နေတယ်အစားရမရှိလို့ဒါဆိုကျွန်တော်တို့ကဒီပြည်သူတွေကိုအလုပ်ကံခံပြီးပြရမယ်။ဒါကနာကြဲပြည်သူတွေကျားဝီတီတွေရှာလို့ပြုလို့ခဲ့တဲ့အခါမှာကဖူးဆူးနိုင်ပြီဖြစ်လာတယ်။ဒါတွေတော့ဌာနတစ်ခုနဲ့တူတာအမြဲတမ်းဆက်ဆက်။ကနာကြဲလို့ကျွန်တော်ခုကင်းနေလိုက်။ကနာမလေးမှုတွေဖြစ်တဲ့ဒီပညာအားနဲ့ဒါဆိုကျွန်တော်တို့ကဒီကလေးတွေကိုဝေစင်ကလေးရကျွန်တော်ကပညာတတ်အောင်ဒါတွေကျွန်တော်တို့ကပညာရေးဌာနနဲ့ဒါတွေပူးပေါင်းပြီးတော့2019ခုနှစ်မှာလည်းမူရစ်ကိုစီမံချက်နဲ့ထပ်မံလုံဆောင်သွားဖို့ရှိနေပြီ။မရိမှုဖြစ်ပွားစေနိုင်တဲ့လိုင်စင်မဲ့ဗီဒီယိုကားတွေဖန်ဆီးတာတွေနဲ့တန်ငံမရိမဖြစ်ပွားနိုင်အောင်လည်းအခြေခံပညာကျောင်းတွေကလည်းတစ်ဆင့်မူလာတန်းအဆင့်ကစပြီးပညာပေးဟောပြောပွဲလုံဆောင်မှုတွေကိုလည်းအချိန်မြင့်တင်ဆောင်ရွက်သွားမှာဖြစ်တယ်လို့ပြောပါရရှင်။